လာပါအထမတန်းသမိုင်းပါတာရဲ့ကကြိုဆိုပါတယ်အခန်းနှစ်ကမ္ဘာသမိုင်ကမ္ဘာသမိုင်မှာခေါင်းစဉ်ကြီး6ခုရှိပါတယ်ကာကြီးပထမကမ္ဘာစစ်ခါခွေဆိုရှယ်လင်းနိုင်ငံပေါ်ပေါ်လာခြင်းခါငယ်အမျိုးသားလှုပ်ရှားမှုခါကြီးဖက်ဆစ်စနစ်ငါဒုတိယကမ္ဘာစစ်နဲ့စလုံးအာဆီယံအရှိတောင်အာရှနိုင်ငံများအတင်းတို့ဖြစ်ပါတယ်။ကာကြီးပထမကမ္ဘာစစ်1914ခုနှစ်ကနေ1918ခုနှစ်တင်ငန်းစာတွေကိုမလစ်လာခင်မှာဥရောပတိုင်းမှာရှိတဲ့1914ခုနှစ်တုန်းကနိုင်ငံတွေရဲ့အနေနဲ့တွေကိုကြည့်ကြည့်ကြပါမယ်။ဘယ်ဘက်အပေါ်မှာဆိုလို့ရှိရင်ဆရာတို့ United Kingdom လို့ခေါ်တဲ့အင်္ဂလန်နိုင်ငံအောက်မှာ France လို့ခေါ်တဲ့ပြင်သစ်နိုင်ငံပြင်သစ်ရဲ့အရှေ့ဘက်အပေါ်မှာဆိုရင်ဂျာမနီနိုင်ငံအောက်ကိုဆက်ကြည့်မယ်ဆိုလို့ရှင်တော့ဆရာတို့ဆွစ်ဇာလန်နိုင်ငံအသေးလေးကိုကြော်ဝါပြီးအခါမှာအီတလီနိုင်ငံလေးကိုတွေ့ရပါမယ်သူတို့ရဲ့အရှိမဆိုရင်တော့ဩစတြီးယားဟန်ဂရီလို့ခေါ်တဲ့ဂျူရမိုနက်နှစ်နိုင်ငံပေါင်းစည်းထားတဲ့နိုင်ငံလေးကိုတွေ့မှာဖြစ်ပြီးတော့သူရဲ့အရှိအပေါ်ဘက်မှာဆိုရင်တော့ရုရှားနိုင်ငံကိုတွေ့ရှိရမှာဖြစ်ပါတယ်ရုရှားနိုင်ငံရဲ့အောက်က Black Sea ကိုကြော်ပြီးသွားတဲ့အခါမှာဆရာတို့တူရကီလို့ခေါ်တဲ့တာကီအဲဒီခေတ်အခေါ်ဆရာတို့ Ottoman Empire ကိုတွေ့ရမှာဖြစ်ပါတယ်ခေါင်းစဉ်ကြီးကကြီးပထမကမ္ဘာစစ်1914ခုနှစ်ကနေ1918ခုနှစ်မှာခေါင်းစဉ်ခွဲ၄ခုပြန်ခွဲရပါတယ်နံပါတ်၁စစ်ဖြစ်ရသည့်အကြောင်းရင်းများနံပါတ်၂ပထမကမ္ဘာစစ်လက်တလောဖြစ်ပွားခြင်းနံပါတ်၃စီးအကျိုးသက်ရောက်မှုများနဲ့နံပါတ်၄နိုင်ငံပေါင်းချုပ်အသင်းကြီးပေါ်ပေါက်လာပုံတို့ကိုလေ့လာမှာဖြစ်ပါတယ်စစ်ဖြစ်ရသည့်အကြောင်းရင်းများအရင်းရှိနိုင်ငံကြီးများအချင်းချင်းပြိုင်ဆိုင်မှုဟာ20ရာစုဦးမှာပုံမပြင်းထန်လာပါတယ်။ကိုလိုနီပြိုင်ဆိုင်ရှာဖွေခြင်းအမျိုးသားရေးစိတ်ဓာတ်များပြင်းထန်လာခြင်းမဟာမိတ်စစ်အုပ်စုများအပြိုင်ဆိုင်ဖွဲ့စည်းခြင်းနဲ့လက်နက်အပြိုင်ဆိုင်တပ်ဆင်ခြင်းများကြောင့်ပထမကမ္ဘာစစ်ကြီးဖြစ်ပေါ်ခဲ့ရပါတယ်။ဒီနေရာမှာဆရာမေးချင်တာက20ရာစုဦးလို့ပြောတာဖြစ်တဲ့အတွက်20ရာစုသည်ဘယ်ခုနှစ်ကနေဘယ်ခုနှစ်ထိကိုခေါ်ပါသလဲ။comment ထဲမှာဖြေခဲ့နိုင်ပါတယ်ဒီနေ့ကြည့်မဲ့ခေါင်းစဉ်ကလက်နက်အပြိုင်ဆိုင်တက်ဆင်ခြင်းလက်နက်တက်ဆင်ရမှာအဓိကပြိုင်ဆိုင်တဲ့သူတွေကအင်္ဂလန်နဲ့ဂျာမနီနှစ်နိုင်ငံဖြစ်ပါတယ်ဂျာမနီကအင်္ဂလန်ကိုပြိုင်ဖို့ရ1890မှာဂျာမန်ရဲ့ရေတပ်အင်အားတွေကိုတိုးချဲ့ထားပါတယ်1900ပြည့်မှာကျတော့ဂျာမန်ရေတပ်အင်အားကနှစ်ဆဖြစ်လာပါတယ်1903ခုနှစ်အင်္ဂလန်ကဂျာမနီနဲ့အပြိုင်ရေတပ်အင်အားကိုတိုးချဲ့တိစောက်လိုက်ပါတယ်။နောက်ကနေအမိလိုက်ရပါတော့။1905ခုနှစ်မှာတော့အင်္ဂလန်ဘက်ကနေစပြီးတော့အထူးကြီးမားတဲ့ Dreadnought တခေါ်တဲ့စစ်သင်္ဘောတွေကိုစပြီးတော့စောက်လုပ်လာပါတယ်။ပြင်သစ်၊ရုရှား၊ဂျာမနီတို့ရဲ့ကြီးတက်ပြိုင်ဆိုင်မှုကလည်းပြင်းထန်လာပါတယ်။ဂျာမနီမှာကစစ်မှုမထမ်းမနေရစနစ်ကြောင့်စစ်အင်အားအလုံးကြီးမားလာပါတယ်။ပြင်သစ်နဲ့ရုရှားကလည်းဂျာမနီနဲ့အပြိုင်စစ်တပ်ကိုထိုးချဲ့ပြီးတော့ခေမီလက်နက်တွေတပ်ဆင်လာပါတယ်။ဥရောပမှာနိုင်ငံကြီးတွေကတော့ရေတပ်ပေါ်ကြီးတပ်ပေါ်အပြိုင်ထိုးချဲ့လာပါတယ်။အမေရိကနဲ့ဂျပန်မှာလည်းစစ်အင်အားတွေတိုက်ပြီးတော့ထိုးချဲ့လာကြပါတယ်။အဲဒါကြောင့်ကမ္ဘာပေါ်မှာနိုင်ငံကြီးတင်းမာမှုတွေကပြင်းထန်လာတာကိုတွေ့ရမှာဖြစ်ပါတယ်။အခက်နှစ်ကမ္ဘာသမိုင်းပထမကမ္ဘာစစ်1914ခုနှစ်ကနေ1918ခုနှစ်ရဲ့ပထမအုံဆုံးခေါင်းစဉ်ကြီးစစ်ဖြစ်ရသည့်အကြောင်းရင်းများဒီမှာပြပါပြီ။ဒုတိယခေါင်းစဉ်ပထမကမ္ဘာစစ်လက်တော်ဖြစ်ပွားခြင်းကိုနောက်သင်ခန်းစာမှာလေ့လာကြပါမယ်။